အားလုံးပဲမင်္ဂလာပါဒီတစ်ခေါက်ကျွန်တော် review လုပ်ပေးမှာကတော့ Forever Faster Puma Smack Suede လေးကိုကျွန်တော် review လုပ်ပေးသွားမှာဖြစ်ပါတယ်ဗျဆိုတော့ကျွန်တော်နဲ့အတူတူဘူးလေးကိုဖွင့်ဖောက်ပြီးတော့အတွင်းထဲမှာဘယ်လိုနေထားတွေရှိလဲသူ့ရဲ့ material ဘိုင်းဘယ်လိုပုံစံတွေသုံးထားလဲသူ့ရဲ့ design ဘိုင်းတွေဘယ်လိုတွေရှိမလဲဆိုတော့အတူတူဖွင့်ဖောက်ပြီးတော့ကြည့်ကြည့်လိုက်အောင် Okay ကျွန်တော်ဒီဘူးလေးကိုဖွင့်မဖောက်ခင်ကျွန်တော်တစ်ခုတော့ပြပါစေအဲ့ဒါဘာလဲဆိုတော့ကျွန်တော်ကဒီ sneaker နဲ့ပတ်သက်ပြီးတော့ချစ်ခင်မြတ်နိုးတဲ့သူတယောက်ဖြစ်ပါတယ်ကျွန်တော်တို့လူမှာအကြိုက်တယောက်တစ်မျိုးစီရှိကြတယ်ကွာဥမာတချို့ဆိုရင်ဒီဆိုင်ကယ်တွေကားတွေဝယ်စုရတာကိုကြိုက်နေတတ်တယ်တချို့ဆိုဒီအယုတ်ကလေးတွေတချို့ဆိုဖုန်းတွေအမျိုးမျိုးပေါ့လေကိုအကြိုက်တစ်မျိုးစီပေါ့ဆိုတော့ကျွန်တော်ကကျွန်တော်ဒီဖက်နက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်ငယ်ငယ်လေးကနေကကြိုက်နေတတ်တဲ့သူတယောက်ဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ပြပြချင်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကြိုက်နေတတ်တဲ့ဖက်နက်လေးတွေကိုကျွန်တော်ကလိုက်ပြီးတော့လေးလာတယ်လိုက်ပြီးတော့ဖတ်တယ်သူတို့ရဲ့အကြောင်းလေးတွေပေါ့ဆိုတော့အဲ့ဒါလေးကိုကျွန်တော်ပြန်ပြီးတော့ဒီလိုမျိုး review video clip လေးတွေနဲ့ကျွန်တော်ကခင်ဗျားတို့စီကိုပြန်ပြီးတော့မျှဝေပေးတာဖြစ်ပါတယ်ကျွန်တော်ကြိုက်နေတတ်တဲ့ sneaker လေးတွေရဲ့အကြောင်းကိုတော့ကျွန်တော်ထဲထဲဝင်သိအောင်တော့လိုက်လေးလာစေပဲဖြစ်ပါတယ်ဆိုတော့ကဘာပေါ်မှာလည်း sneaker တွေအများကြီးရှိပါတယ်ဆိုတော့ကျွန်တော်မသိတဲ့ sneaker တွေလည်းအများကြီးပဲကျွန်တော်သိထားတဲ့ sneaker လေးတွေလည်းရှိပါတယ်ကျွန်တော်ကြိုက်နေတတ်တဲ့ sneaker လေးဆိုတော့ကျွန်တော်အကုန်သိပါတယ်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့မှကျွန်တော်ကအခုလိုမျိုးဒီ review video လေးတွေရိုက်ပြီးတော့ကျွန်တော်ကဒီဘူးတူတာအနေနဲ့ကျွန်တော်ပြန်လဲမျှဝေပေးခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်လည်းအတူတူဒီဘူးလေးကိုဖွင့်ပေါက်ပြီးတော့ကြည့်ကြည့်လိုက်ရအောင် okay မြင်ရမလားတော့မသိကျွန်တော်တယောက်တည်းရိုက်တာဆိုတော့မိုက်တယ်တော်မိုက်တယ် okay ကျွန်တော်ဖွင့်ချင်းဝါ okay ကီးချင်းလေးမိုက်ရတာကီးချင်းလေး Puma ပီဆိုတဲ့ကီးချင်းလေးပါတယ်ဘာညာ okay ဒါလေးပါလေ okay ဒီမှာတော့တရုတ်လိုပေါ့ဒါကကျွန်တော်ထိုင်ဝမ်ကဝယ်တဲ့ဖက်နက်ဆိုတော့တရုတ်လိုပါမှာပေါ့ဘယ်လိုလဲဆိုတော့သူကအဲ့လိုမျိုးပေါ့ဒီဝယ်ယူအားပေးမှုကိုကျေးဇူးတင်ပါတယ်ပေါ့လည်းကတော့ကျွန်တော်တရုတ်မဟုတ်မသိဘူးရမ်းပြောတာဆိုတော့ဒီကလေးလေးပါလာတယ်ဗျမိုက်တယ်တက်လို့ဖြုတ်လို့တက်လို့ရမှာထင်တယ်ကျွန်တော်တို့ဟိုမှာကျိုးပေါက်မှာတက်လို့ရမယ်အထားဘာညာကျွန်တော်ဆိုရင်တော့လုံရင်လုံပြပါဆိုတော့ okay ဒါလေးခဏထားလိုက်မယ်ဒီနေ့ဖက်နက်ကိုယဉ်ကြည့်ကြည့်အောင် shit ဆောင်းလန်းနေရောဆောင်းမိုက်ရောအသားကြီးอ่ะကျွန်တော်အရှိမကျွန်တော်ဒီ Puma နဲ့ပတ်သက်ပြီးတော့ Puma Classic Suede Black ကိုကျွန်တော် review လုပ်ပေးထားတဲ့ဟာလေးရှိပါတယ်အဲ့ဒါကဒီဘက်အပေါ်လေးမှာဝင်ကြည့်ကြည့်လို့ရပါတယ်ဆိုတော့အဲ့ဒီကောင်ကကျွန်တော်ရဲ့ဒီ Studio 44U channel လေး YouTube partner ဖြစ်တဲ့နေ့မှာကျွန်တော် giveaway ပေးမဲ့ဖက်နက်လေးပဲဖြစ်ပါတယ်အဲ့ဖက်နက်လေးကဒီကောင်ကကျွန်တော်စီကနေပြီးတော့ order မှာထားတာပေါ့လေကျွန်တော်စီကဆိုတော့ကျွန်တော်စီမှာလည်းဖက်နက်တွေမှာလို့ရတယ်ဆိုတဲ့အကြောင်းလေးကိုလည်းကျွန်တော်တင်ကောင်းလေးပြောပြချင်ပါတယ် okay ဆိုတော့ချက်ကြည့်ကြည့်အောင်ဆိုတော့ကျွန်တော်ဘယ်ဘန်းကိုရင်ပြမလဲ okay ကျွန်တော်ခုံဘန်းကိုအရင်ပြောပြမယ်ခုံဘန်းကတော်တော်လေးကိုကြစ်ကြစ်လင်းနဲ့မာတယ်တိတ်တိတ်တီးတီးနဲ့ကိုမာတယ်တော်တော်မာတယ်ခုံလေးကဒီအောက်ကဆိုးကိုပြောတာပါအောက်ခုံကပြီးတော့ဒီကောင်ကကျိုးကျွန်တော်တို့ဒီclassic suede black လို့ပဲဒီမှာကျိုးချိုရိုးကျိုးနဲ့ပဲချုပ်ထားတယ် line တွေရှိတယ်အဲ့ကျိုးနဲ့ချုပ်ထားတဲ့ line တွေရဲ့အပေါ်မှာကျွန်တော်တို့ဒီ A shape လေးတွေပြီးထားတယ်အဲ့ကောင်လေးကလည်းတော်တော်ခေါ်တယ်ရောကြည့်ရတာမိုက်တယ်အဲ့ A shape လေးရဲ့အောက်မှာကျွန်တော်တို့အပြောက်လေးတွေအဆက်လေးတွေပါတယ်ချက်ကြည့်ပါကျွန်တော်တယောက်တည်းရိုက်တယ်ဖြစ်တဲ့အတွက်အဆင်မပြေပါလဲဆိုတယ် okay အဆင်ပြေအောင်တော့ကျွန်တော်စူးစမ်းပြီးတော့ try ပေးပါမယ်အဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ် okay ဆိုတော့အဲ့ကောင်လေးကမိုက်တယ်ဒီကောင်အသားကကျွန်တော်တို့smack suede ဖြစ်သွားပြီကျွန်တော်တို့ suede လုံးဝ suede မဟုတ်ဘူးကွာ suede လုံးဝမဟုတ်ဘူး suede exig မဟုတ်ဘူးပေါ့ suede exig မဟုတ်ဘူးလို့တော့ကျွန်တော်မပြောချင်ဘူး suede အသားနဲတယ်လို့ပြောလို့ရတယ်ဆိုတော့ suede အသားနဲတယ်တော်တော်ကြီးနဲတယ် suede အသားဆိုကျွန်တော်တို့ဒီရှမ်မွိုင်းအဲ့လိုမျိုးအမွေးလေးနဲ့အဲ့ classic suede black နဲ့တော့မတူဘူးဒီကောင်ကအဲ့ဒါလေးတော့ရှိတယ်ဒါပေမဲ့ design ကတော့တူတယ်ဆိုပေမဲ့ဘယ်မှာမတူလဲဆိုတော့ဒီခုံမှာလုံးဝမတူတော့ဘူးခုံမှာကဒီ classic suede black ကသူ့ရဲ့ပုံစံကတစ်မျိုးအဲ့ဒါကိုကြည့်ချင်ခုနကျွန်တော်ပြောပြထားတယ်အဲ့မှာဝင်ကြည့်အဲ့မှာအဆင်ပြေနဲ့ကြည့်နိုင်တယ် okay ဆိုတော့နောက်က
အောက်ကဆိုးကိုကျွန်တော်တစ်ချက်ပြမယ်ကောင်းကြည့်ကြည့်အောင်သူဒီဇိုင်းကျွန်တော်ဒီ classic suede black နဲ့ Puma smart suede နဲ့ကလုံးဝမတူပါဘူးအောက်ခုံကဒီခုံနေထားတွေလုံးဝမတူပါဘူးဒီအပြင်ဖြုံတိုင်းကြည့်မယ်ဆိုရင်တော့ဒီဇိုင်းကတော်တော်တူပါတယ်တော်တော်ဆင်ပါတယ်โอเคအဲ့ဒီမှာတီးတောင်တီးတာကွဲပြားတဲ့နေရာတစ်ခုကဘယ်နေရာလဲဆိုတော့ဒီနေရာမှာကြည့်လို့ရပါတယ်ဒီမှာကကျွန်တော်တို့ classic suede black မှာဒီမှာ Puma logo နဲ့လုံးဝမပါပါဘူးဒီ Puma logo လုံးဝမပါပါဘူးโอเคအဲ့နေရာမှာတစ်ချက်ကြည့်လို့ရမယ်ပြီးတော့နောက်တစ်နေရာကဒီမှာ Puma ဆိုပြီးတော့အောက်မှာ Suede ဆိုတဲ့စာသားလုံးဝမပါဘူး Puma Suede မှာတော့ပါတယ်ဒီကောင်မှာတော့မပါဘူး Puma Smax မှာတော့မပါတော့ဘူးโอเคအဲ့ဒါလေးတစ်ခုတော့ရှိမယ်ဆိုတော့ကွဲသွားတယ်ဗောလေโอเคကျွန်တော်အတွင်းထဲတစ်ချက်ပြမယ်အတွင်းထဲတစ်ချက်ကြည့်ကြည့်အောင်မိုက်တယ်တော်တော်မိုက်တယ်အတွင်းထဲမှာလဲဆိုတော့အီစင်းနေရပဲအတွင်းထဲကဆိုတော့မိုက်တယ်အတွင်းဆိုးကလည်းတော်တော်အေးရပြကျွန်တော်မြင်ရမလားမသိကျွန်တော်တစ်ချက်ပြပြီဆိုတော့ချက်ကြည့်ကြည့်အောင်โอเคတော်မိုက်တယ်ကျွန်တော်စီကဝယ်လို့မိုက်တာလို့ကျွန်တော်မပြောချင်မိုက်ကိုမိုက်တာโอเคဆိုတော့ဒါကတော့ဒီအပြင်ပန်းနဲ့အခုကျွန်တော်အတွင်းဆိုးလေးကိုကျွန်တော်ပြောပြတော့တာကြည့်ပြီးတော့အခုကျွန်တော်လည်းခုမှခမောင်းနဲ့တူတူဖွင့်ပြီးတော့ကြည့်ပြီးတော့ပြောပြနေတာဖြစ်ပါတယ်ဆိုတော့ကျွန်တော်နည်းနည်းကလစ်ကြည့်မယ်ဘာကလစ်ကြည့်မလဲဆိုခုနကတော့ကကျွန်တော်တို့ဒီကောင်လေးပါလာတဲ့ဟာလေးကိုကျွန်တော်တက်ကြည့်မယ်အဲ့ကျွန်တော်ရမ်းတက်တာသူ့အတွက်ပါလာတယ်ဘယ်လိုပြောလဲဒီမှာ Puma logo လေးနဲ့အောက်က HH ဆိုပြီးပါတယ်ဟာအတိတ်ပဲလို့ကျွန်တော်နားမလဲဘူးကျွန်တော်နောက်မှာတစ်ချက်ကြည့်မယ်နောက်မှာတော့ဘာမှမပါတော့โอเคတက်ကြည့်လိုက်မယ်ဘယ်လိုနေထားရှိမလဲ so just like that okay ဘာလဲတော့မသိဘူးကျွန်တော်ကတော့ဒီလိုပုံစံလေးဖြစ်သွားတက်စီရင်ပေါ့တက်စီလို့ရမယ်ဒီဖက်လေးကဘယ်လိုလူမျိုးရင်းနဲ့အဆင်ပြေလဲဆိုတော့ကျွန်တော်ပြပြမယ်ဒီဖက်လေးကယောက်ျားလေးပဲစီစီမိန်းကလေးပဲစီစီအဆင်ပြေတယ်မိန်းကလေးတွေကိုပို့ပြီးတော့ကျွန်တော် recommend ပေးခြင်းတယ်မိန်းကလေးတွေစီးတဲ့အချိန်မှာပို့ပြီးတော့မိုက်တယ်လို့ကျွန်တော်ပြောခြင်းတယ်ဆိုတော့ယောက်ျားလေးလည်းစီးလို့ရပါတယ်ဒါပေမဲ့မိန်းကလေးတွေပို့ပြီးတော့အထားကြမယ်လို့ကျွန်တော်မြင်တယ်ဆိုတော့ဒီကောင်လေးကမိုက်တယ်ဒီပြားလေးပါကျွန်တော်တော်တော်သဘောကျတယ်အဲ့လိုမျိုးကျွန်တော်အဲ့လိုဆန်းဆန်းပြပြလေးတွေလှုပ်ရှင်တာကျွန်တော်အဲ့လိုမျိုးရှောက်ရှောက်ပြီးတော့အဲ့လိုမျိုးလေးဆိုရင်ကျွန်တော်သဘောအရင်ကျတယ်ဆိုတော့အဲ့ဒါပြီးတော့ဒီနောက်ဖင်က logo တစ်ချက်ကြည့်နောက်ဖင်က logo လဲမိုက်တယ်ခေါ်တယ်ဒီကောင်ကကျွန်တော်တို့ဒီ Puma Suede မှာကျတော့ဒီ logo ကရှမ်မိုင်းသားဖြစ်တဲ့အတွက်ကျွန်တော်တို့နည်းနည်း coin တက်တယ် show up ပြုရတဲ့အချိန်ကျွန်တော် show up ပြုရတဲ့အခါကိုလိုကလန်ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ sneaker cleaner တွေနဲ့မသုံးဘူးဆိုရင်တော့တိတ်အဆင်မပြေဘူးဆိုတော့ဒီကောင်ကကျတော့အဲ့လိုတော့မရှိဘူးဒီကောင်ကကျတော့နည်းနည်းဘာသတိထားမလဲဆိုဖုံတက်ရင်တော့တော့ပြုရတာပို့ပြီးတော့လွယ်မယ်ဒီ Puma Suede တဲ့ပေါ့နော်ဒီ Puma Smash ကကျတော့ okay ဆိုတော့မိုက်တယ်ချုပ်ရိုးချုပ်သားတွေကလန်ထွက်နေရပဲကော်ထဲထားရရောဤစင်းနေရပဲသူ့ရဲ့ဒီတော်မိုက်တယ်အပြင်မိုင်းလဲကြည့်လိုက်ကျွန်တော်အများကြီးမပြောတော့တစ်ချက်ရှိုးလိုက် okay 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 ကျွန်တော်နှစ်ရံလုံးထုတ်ပြမယ် share မိုက်တယ်ဒီ key chain လေးကထည့်ပေးထားသေးတာထားကြတယ် okay ဒီပုံစံလေးတိုင်း okay ဒီပုံစံလေးဒီမှာ okay ဒါနောက် okay ဒါပေး okay ကျွန်တော်ဒီပုံခဏတင်လိုက်မယ်ဆိုတော့တော်မိုက်တယ်တော်သဘောကျတယ်ကျွန်တော်ကတော့ဆိုတော့ customer တော့မသိဘူးကျွန်တော်တော်တော်ကြိုက်နေပြီကျွန်တော်ဒီဖနက် review ပေးလို့တဲ့ customer ကိုလည်းအထူးကျေးဇူးတင်ပါတယ်ကျွန်တော်စီမှာဒီလိုမျိုးဖနက်လေးတွေမှာလို့ရနေပါပြီဆိုတော့ dancer ဆိုရင်ကျွန်တော် dancer price နဲ့ကျွန်တော်ပေးပါတယ်ကျွန်တော်စီမှာထားတာ dancer ဖြစ်တဲ့အတွက်ကျွန်တော် dancer price နဲ့တက်လုပ်ပေးထားတာဖြစ်ပါတယ်ဆိုတော့ dancer တွေအတွက်လည်းအထူးကျွန်တော်ပြောထားချင်ပါတယ်အားလို့ရဆိုတော့ကျွန်တော် dancer တယောက်ဖြစ်တဲ့အတွက်ကျွန်တော် dancer တွေကိုကျွန်တော်တက်နိုင်တဲ့ဘက်က sport လုပ်ပေးတဲ့ပုံစံမျိုးလေးဖြစ်စေချင်လို့ကျွန်တော်နိုင်တဲ့ဝင်လေးကိုထမ်းပြီးတော့ကျွန်တော်တစ်ဖက်တစ်လမ်းကနေတောင်းတနေရနေပြီးတော့ကျွန်တော်ကူညီနိုင်တဲ့အရာလေးပဲဖြစ်ဖြစ်ကျွန်တော်လုပ်ပေးနိုင်တဲ့အရာလေးတွေပဲဖြစ်ဖြစ်ကျွန်တော် dancer price ဆိုပြီးတော့ကျွန်တော်ထည့်ပေးထားတာဖြစ်ပါတယ်ဆိုတော့
တခြားလူတွေမှာကျင်နေဆိုရင်လည်းကိုယ့်ရဲ့အတိမိတ်ဆွေဒန်ဆာတွေရှိရဆိုရင်သူတို့စီကသူတို့နဲ့ချိတ်ဆက်ပြီးတော့မှာမယ်ဆိုရင်ဒန်ဆာ bright ရမှာပဲဖြစ်ပါတယ်ဆိုတော့ကြည့်ပေးတာအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ထပ် sneaker တွေလည်းလာပါအောင်မယ်နောက်ဆုံးအနေနဲ့ကျွန်တော်တခုသတင်းပြောထားချင်ပါတယ်အဲ့ဒါဘာလဲဆိုတော့အခုနောက်ဆုံးထွက်ထားတဲ့ Nike Air Force 1နဲ့ Peace Minor 1 collaboration Paranoid 2.0 ကျွန်တော်စီမှာ order တင်ထားပါတယ်အဲ့ဖက်နဲ့လာရင်လည်းကျွန်တော် review လုပ်ပေးတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ Studio 44 YouTube channel လေးကိုလည်း subscribe လုပ်ထားပေးပါ notification bell လေးကိုလည်း click on လုပ်ထားပေးပါလို့အထူးမှာထားချင်ပါတယ်ဗျကြည့်ပေးတဲ့အားလုံးကျေးဇူးများကြီးတင်ပါတယ်နောက် video clip တွေမှာပြန်တွေ့ပါမယ်ဗျ bye bye